ခုကိုဗစ်ကာလမှာ stay home လုပ်နေရင်းနဲ့ပေါ့နော်ကျွန်တော်စဉ်းစားတယ်ဘယ်နှလားအထိကျွန်တော်တို့အိမ်မှာနေရမယ်မသိဘူးပေါ့နော်အလုပ်တွေအကုန်လုံးအလုပ်ပြက်ကင်ပြက်ဖြစ်လာတဲ့အခါကျတော့ဒီတိုင်းနေနေမယ်ဆိုရင်ကျွန်တော်တို့ကဒါကိုဗစ်ကိုလက်မြောက်အရှုံးပေးရကြမယ်ပေါ့နော်အဲ့တော့ကြောင့်မလို့အဲမဖြစ်ဘူးကိုကကိုဒီအိမ်ထဲမှာပဲရအောင်ဖန်တီးလို့ရတဲ့အရာတွေကိုစူးစမ်းမယ်ဆိုပြီးစဉ်းစားလိုက်တဲ့အခါကျတော့ဒီကာလတွေမှာကျွန်တော်တခြင်းလေးနှစ်ပုံလုပ်ဖြစ်လိုက်တယ်ပေါ့နော်အခု line ပေါ်မှာနှစ်ပုံလုံးတင်ပြီးသွားတယ်ပြီးခဲ့တဲ့ဒီ9လပိုင်းတော့ဆိုလို့ရှင်တော့မင်းကဆီရိုက်ဆိုချင်းလေးတင်ခဲ့တယ်အခုဒီ6လပိုင်းမှာစုံမဆိုမျိုးစစ်ပြီးလို့တင်ခဲ့တယ်ပေါ့နော်အဓိကအဲ့ဒီဟာကိုပဲကျွန်တော်က focus လုပ်တာပါအသေးကွဲတဲ့အခါမှာပေါက်ကွဲထွက်လို့ကောင်းတဲ့ချင်းတစ်ပုတ်ပေါ့ကျွန်တော်ယောက်ျားလေးတွေအများသားဖြစ်အငြင်းတန်းဟိုအသေးကွဲတဲ့အခါအများတယ်လေဒီဘက်ကိစ္စတွေကောင်းမလေးတွေအငြင်းတန်းထားသွားလို့အသေးကွဲတဲ့ကိစ္စတွေအများလာတဲ့ခါကျတော့ကိုယ်ကိုမဆာနာခြင်းလို့စော်ကားပြီးတော့အဲလမ်းခွဲသွားတဲ့တိုးတော်ညာလေမပြူစားနဲ့ပေါ့နော်ဆုံးမတယောက်လိုပဲထပ်ပြီးတော့ပြူစားနေအောင်မလာပေါ့အဲ့လိုမျိုးဟိုကြုံတွေ့ရတဲ့ညီကိုတွေအများကြီးရှိမှာပါလူတွေတော်တော်များအဲ relation တစ်ခုအဆင်မပြေတော့ဘူးဆိုလို့ရှိရင်အပြုံးနဲ့လမ်းခွဲတာတဲ့အမုန်းနဲ့လမ်းခွဲတာပုံများတယ်အဲ့တော့နာကြီးတဲ့စိတ်တွေကတယောက်နဲ့တယောက်မှာရှိနေတဲ့ခါကျတော့ကိုကလည်းအသေးခွဲခံရတယ်ကိုကထပ်ပြီးတော့ပေါ့နော်ဟိုနောင်ဒီနာကြီးအောင်ထပ်ပြီးမလုပ်ပါနဲ့ဆိုတော့ဒီအကြောင်းအရာလေးကိုဖွဲ့စည်းထားတဲ့ခါကျတော့ပေါက်ကွဲထွက်လို့ကောင်းတဲ့ဒါအသေးကွဲတခြင်းလေးတစ်ပုတ်ဖြစ်ပါတယ်ခင်ဗျာအကန့်ကဲရှိပါတယ်ခင်ဗျာဟိုကျွန်တော်အနေနဲ့ငယ်လေးတည်းကကိုကဒီအမှုပညာနဲ့ပတ်သက်ပြီးတော့သင်တန်းကျောင်းတွေတက်ခဲ့တာမဟုတ်ဘူးအဲကိုဝါသနာပါတဲ့ဒီတန်စင်လေးတွေကိုပဲကိုကကိုစီမျောပြီးတော့ကိုတက်နိုင်တဲ့ဒီအရေးချင်းလေးနဲ့ကျွန်တော်ဆုခဲ့တာပေါ့နော်အခုကျတော့ဒီ rock guitar မျိုးစားကျွန်တော်အတွက်ဒါပထမအဆုံးတော့ဖန်တီးမှုဖြစ်တဲ့ခါကျတော့အားနည်းချက်တွေလည်းရှိပါတယ်ဒါပေမဲ့အဲ့အရာလေးတွေကိုကျွန်တော်ဘက်ကနေပြီးတော့အသက်ရဆုံးနဲ့အကောင်းဆုံးဖြစ်အောင်ပုံဖော်ပြီးတော့ဖန်တီးခဲ့တာပါအဲ့တော့ဒီသင်းလေးကတော့တကယ် rocker ကြီးတွေနားထောင်လို့ရှိရင်တော့ကျွန်တော်ဒါဟိုညီချင်းညီနေမှာပေါ့နော်တိုးတော်ညာလည်းကျွန်တော်ဝန်ခံပါတယ်ဒါကျွန်တော်ရဲ့ပထမအဆုံးတော့ဒါဖန်တီးမှုဖြစ်တဲ့အခါကျတော့အခက်ခဲလေးတွေအဲကျွန်တော်လေ့လာမှုအပိုင်းလေးတွေထပ်ပြီးတော့သင်ယူပြီးတဲ့အခါကျတော့ရှိရင်နောက်ထပ်ပုံမကောင်းမွန်နဲ့ပေါ့နော်ဒီဂီတမျိုးစားတစ်ခုကိုပုံဖော်နိုင်ဖို့တော့ကျွန်တော်ဆက်ပြီးတော့စူးစမ်းသွားမှာပါメディダゴチチチケレロダナイガアダタノブルゴアチェンチェンカガアウトビスドバサナチネバソガライネオソマソマソマノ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 ディチェンレヤダရော့တခြင်းလေးဖြစ်တော့ဒါ rocker တွေကအငြင်းတန်းပေါ့နော်ဘန်မှုနဲ့အငြင်းတန်းရိုက်လို့ရှိရကျွန်တော်လည်းဒီတခြင်းကိုတိခတ်ပေးခဲ့တယ်ဒါ mercury 9ကအကိုရီနဲ့ရိုက်ဖို့တိုင်ပင်ထားတယ်တိုးတော်ညာလည်းဒီ covid ဖြစ်သွားတဲ့အခါကျတော့လူစုလူဝေးနဲ့လုံးလို့မရတော့တဲ့အခါကျတော့ကျွန်တော်ရဲ့ဒီ aroma studio မှာပဲကိုယ့်အကူအဲရိုက်ကိုခဲ့ရတယ်အဲအရင်တော့ဆိုရင်ကျွန်တော်စီကဒါ professional cameraman အနေနဲ့ရိုက်တယ်တိုးတော်ညာအခုကအကုန်လုံးကိုဒါအိမ်မှာပြန်နေခိုင်းထားတဲ့အကာလဖြစ်နေတဲ့အခါကျတော့ကိုယ့်ဘာသာကိုပဲဟို video camera တွေချိန်နေရိုက်တယ်ပြီးတော့ကိုယ့်အကူပဲ video edit ဆက်ပြီးတော့ဖန်တီးခဲ့တာပေါ့နော်ကျွန်တော်ကဒီ aroma studio စပြီးတည်ထောင်ခဲ့ရဒီဓာတ်ပုံပညာတွေ video ပညာတွေ editing ပညာတွေကိုကိုယ်ကိုယ်တိုင်တက်မြောက်ထားတဲ့အခါကျတော့အဲပြောမယ်ဆိုရင်ကိုကိုတိုင်းလောက်တက်နေတဲ့အတွက်ကြောင့်မို့လဲဒီချင်းလေးတွေကအကောင့်တဲ့ပေါ်ဖြစ်သွားတော့တော်တော်ညာလဲနောက်ပိုင်းပြောင်းလဲလာနီးပညာတွေလည်းအမြဲတမ်းမျက်ချင်မပြောင်းလိုက်ရတာပေါ့လေအဲ့တော့အခုဒီချင်းလေးလုပ်မယ်ဆိုတဲ့အခါကျတော့ color correction အစစဉ်းစားလိုက်အဆုံးမဆိုတော့ဒါ color အယောင်သွေးစုံနေလို့လည်းမရဘူးပြီးတော့အဝတ်စားအစအမဲရောင်ပဲဝတ်မယ်ပြီးရွှေဒီ taste ကလည်း black and white ပဲပေးမယ်ဆိုတဲ့အယောင်လေးတွေဖန်တီးခဲ့ရတယ်ပြီးတော့တရုပ်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့လည်းအဲကျွန်တော်တို့ညီကောင်မောင်မားတွေဒီအမှုပညာညီကောင်မောင်မားတွေအများကြီးရှိတယ်မှန်တော့ညာလေဒီချိန်မှာအခုညီမတောင်းချင်ဘူးအားလုံးကလည်းအိမ်ထဲမှာပဲနေချင်ကြအပြစ်မထွက်ရသေးတဲ့ခါကျတော့အမှုပညာရှင်တွေကိုအားနာတယ်အဲ့တော့နောက်ဆုံးစဉ်းစားလိုက်တော့ကျွန်တော်တူမာလေးပေါ့ဟိုကျွန်တော်တူမာလေးအကိုကြီးဆုံးအမွေးလေတူမာလေးရလေအခုဒါဆယ်တန်းဖြည့်ထားပြီးသားဆိုတော့သူကလည်းအရန်ဝါသနာပါတယ်အဲ့နဲ့ပဲသူ့ဒီချင်းလေးနဲ့ထည့်ပြီးရောပေါ့နော်တရုပ်ဆောင်စီခဲ့တာပေါ့ကိုမိသားစုအချင်းချင်းဖြစ်နေတဲ့ခါကျတော့လေယောဂပုံနဲ့ပတ်သက်ပြီးတော့သူ့လည်းကိုမကြောက်ရအောင်ကိုလည်းသူမကြောက်ရအောင်ဖြစ်နေရပေါ့နော်အဲ့နဲ့ပဲရိုက်ဖြစ်သွားတယ်တကယ်ဆိုလို့ရှိရင်တော့ကျွန်တော်ကဒီမေလာထဲမှာပေါ့နော်ဒုတိယ event ထွက်ဖို့စီစဉ်ထားတယ်3လပိုင်းလောက်ထဲကကျွန်တော်စဉ်းစားထားတာ3လပိုင်း4လပိုင်းမှာအမြန်ပေါ့နော်ဒီခွေထွက်မဲ့အပိုင်းတွေကိုဆောင်ရွက်ပြီးရင်5လပိုင်းတွေမှာခွေဖြန့်ချိန်မယ်ဆိုလုပ်ထားတယ်တိုးတော်ညာလေ3လပိုင်းလောက်ကုန်ခံနောက်မှာစပြီးတော့ဒီ covid ကပေါ်ပေါက်လာတဲ့ခါကျတော့ကျွန်တော်ရဲ့ဒီဒုတိယ event ထွက်မဲ့ဟာလေအကုန်လုံးကနောက်ကိုရွှေ့လိုက်ရအခုဒီအချိန်တိုင်းစားတွင်အဲဒီတည်င်းကျွတ်နောက်ပိုင်းမှာပဲကျွန်တော်ရဲ့ဒုတိယ event ထွက်နိုင်တော့ဘာဖြစ်ဆိုတော့
ဒီ stay home ကာလာပြီးသွားလို့ရှိရင်လည်းဒါ moving ကာလာရောက်လာပြန်အောင်မယ်ရောက်လာပြီဆိုရင်လည်းအခွင့်ပြန့်ချီအခါမှာ promotion ပွဲတွေလုပ်ရတော့အခက်အခဲရှိတယ်အဲ့တော့ကြောင့်မို့လို့ဒီခွေအနေနဲ့ဆိုရင်တော့ဒုတိယ album ကိုဆယ်လာပိုင်းဒီပွင့်လင်းရသည့်ရောက်မှာပဲဖြန့်ချီဖြစ်တော့မယ်အစိမ့်လင်းအီရိုမာကိုအားပေးနေတဲ့ပရိသတ်တယောက်ချင်းစီရောအခုလာလာကြီးအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့ပရိသတ်တယောက်ချင်းစီရောကျေးဇူးအများကြီးတင်ပါတယ်အခုကြုံတွေ့ရင်ဆိုင်နေရတဲ့ကဘာကယောဂါဆိုကြီးလည်းအញ្ញံဆုံးပျောက်ကင်းပြီးတော့ပရိသတ်တွေအားလုံးရဲ့ကျမ်းမာရေးစီးပွားရေးလူမှုရေးတွေလည်းအကောင်းဆုံးအခြေအနေကိုအញ្ញံဆုံးပြန်လည်ရောက်ရှိနိုင်ပါစေဝင်ဝင်နှစ်ဆပြန်လည်တိုးတက်ပြီးတော့ပျော်ရွှင်စရာကောင်းတဲ့ပေါ့နော်မိသားစုဘွားတွေပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်အနေနဲ့လည်းအမှုပညာနဲ့ပတ်သက်ပြီးတော့အကောင်းဆုံးအမှုပညာဖန်တီးမှုတွေဆက်လက်ပြီးစူးစမ်းနေမှာပါအခုဖြန့်ချီထားတဲ့တခြင်းတစ်လေးဖြစ်တဲ့ဆုံးမဆိုတဲ့ဒီတခြင်းအမျိုးအစားလေးကိုလည်းနာစင်အားပေးပေးပါကျွန်တော်အကောင်းဆုံးစူးစမ်းထားပါတယ်လိုအပ်ချက်လေးရှိရင်လည်းမေတ္တာစိတ်ကလေးနဲ့ဖြည့်ဆွတ်ပြီးတော့နားလည်ပေးပါကျွန်တော်ကိုအခွင့်အရေးပေးနေတဲ့ပြည်ကျွန်တော်ကဒီထက်ပိုမိုကောင်းမွန်တဲ့အရေးချင်းတွေပြည့်စုံနေပါတော့အကောင်းဆုံးဖန်တီးမှုတွေဆက်လက်ပြီးတော့စူးစမ်းသွားမှာပါစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အီရိုမာကိုအစဉ်ဆက်အားပေးလာခဲ့ကြတဲ့ customer တယောက်ချင်းစီကျေးဇူးအများကြီးတင်ပါတယ်အခုကျွန်တော်တို့ရဲ့ဒီCOVID အတွက်ပေါ့နော်ပြန်လည်ပြီးပိတ်ဆက်ထားတဲ့ဇနီးမောင်နှံတွေအတွက်50ရာခိုင်နှုန်း discount နဲ့မင်္ဂလာ package တွေကိုအတွဲ50စာပေးနေတဲ့ဒီဝန်ဆောင်မှုကလူပြေခံနေလည်းဖြစ်နေပြီဆိုတော့တကယ်လို့ဒီ season လေးကြည့်ရှုအားပေးနေပြီးတော့မင်္ဂလာဆောင်မှုအစီအစဉ်ရှိရဆိုရင်လည်းကျွန်တော်တို့ aroma ကိုလှမ်းလာခဲ့ပါအနည်းဆုံးသောငွေကြေးအတိုင်းအတာလေးတစ်ခုနဲ့ကိုယ့်ရဲ့မင်္ဂလာပွဲကိုစိတ်ချမ်းချမ်းသာသာနဲ့မင်္ဂလာဆောင်ခွင့်ရမယ်ဆိုလို့ရှိရင်တော့ဒါချစ်သူတွေအတွက်အရန်ကိုကောင်းမွန်တဲ့အိမ်မက်တစ်ခုကိုလက်တွေ့ကောင်းတဲ့ဖော်ရကြမှာပါအဲဒါကြောင့်မို့လို့ဒီစီဇန်လေးကိုအခုလိုမျိုးလာရောက်ပြီးတော့တင်ဆက်ပေးတဲ့လာလာကြီးအဖွဲ့သားအားလုံးကိုရောကြည့်ရှုအားပေးနေပရိသတ်တယောက်ချင်းကျေးဇူးအများကြီးတင်ပါတယ်ပြောချင်တဲ့ဒီညနေနှုတ်ဆက်တာလိုက်ပါကကျေးဇူးအများကြီးတင်ပါတယ်